အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ဆဆအတွေ့အကြုံမှာအညာသားပုံစံပေါက်တဲ့ချစ်သူကြွကြွပိုင်မှုနဲ့ပထမဦးဆုံးဆုံးတွေ့ပြီးခဲ့ပုံကိုပြောပြလာတဲ့လိမ္မော်တီရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ
ပုံကြီးတဲ့စတိုင်ဒီဇိုင်းတွေကြောင့်လိုက်ဖက်လို့နဲ့စုံတွဲလေးအဖြစ်ပြိတ္တတွေကတတ်မှတ်ကြတာပဲဖြစ်ပါတယ်ကြောကြောပိုင်မှုနဲ့လိမ္မော်တီတို့ဟာဒီကနေ့ဆိုရင်ချစ်သူတတ်တန်၃နှစ်နဲ့၉လပြည့်တဲ့နေလေးဖြစ်ပြီးလိမ္မော်တီကချစ်သူကြောကြောပိုင်မှုကိုချစ်တဲ့အကြောင်းလေးဖွင့်ဟပြောပြလာခဲ့တာပဲဖြစ်ပါတယ်လိမ္မော်တီကသုံးနှစ်၉လပြည့်တဲ့အနီးပါစီပေါ် ကျော်ပါလို့လို့နဲ့လေးနှစ်ပြည့်တော့မယ်နော်ဒီပုံလေးကနှလောင်စကြောက်တကြံပြီးထက်ဆုံကြတဲ့ပွဲလေးနော်တတိုက်ဆိုင်ဆိုင်အဖြူချင်းတူနေတော့ကြော်ကပုံရံရအောင်မြမလီပါညာနဲ့ကြော်ဘက်ကပုံတင်တော့ကြော်တငယ်ချင်းတွေဝင်မှန်ပြီးစားကြတော့စိတ်လိုမိသေးတာငါကဘာလို့သူနဲ့ရီစားဖြစ်ရမှာလဲပေါ့တီဗီထဲမှာတော့ကြိုက်ပေမဲ့တချင်းဆိုတာကြိုက်ပေမဲ့အညာသားလေးတော့မကြိုက်ဘူးလေနော်သူရဲ့ရေရှည်စီမံကိန
Atali nyo pime, chusin yoda e sikli go, jetong yin yimi doare vepyo amla, kiyu ta sa ne chipira reta. Pebu po nale pira reta, ama pi vire, tepu juli, tregetamia peri re, chogo chisomba, yong no, hihi sara, ngomini ne no, tepu juli, chite subi, tumalo chitu niaye, patama uzong, sondu mugo ba, pio pia lagera vepya pare no. လိမ္မော်တီနဲ့ကြောကြောပိုင်မှုတို့ကတော့အပြင်းပန်းပုံစံကြီးမတူညီဘူးဆိုပေမဲ့သူတို့ရဲ့စိတ်နေစိတ်ထားကတော့အကြိုက်ခြင်းနဲ့တူပြီးဝါသနာခြင်းနဲ့တူကြတာပဲဖြစ်ပါတယ်။လိမ္မော်တီနဲ့ကြောကြောပိုင်မှုတို့ချစ်သူနှစ်ယောက်သုံးနှစ်နဲ့ကိုလာပြေးမှာတောင်းနှစ်တွေအများကြီးထိချစ်သွမ်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။